ပြီးခဲ့တဲ့ခါလောက်ခဲ့တဲ့အော်တိုကတ်ဗီဒီယိုတွင်ပညာရဏအတန်းလေးရတော့ပြီးသွားခဲ့ပြီပေါ့နော်ကျွန်တော်ကျင်ညာလာခဲ့သလိုပဲအဒီအင်္ဂလိပ်အတန်းကိုပညာရဏအတန်းကိုတက်ဖို့မမီတဲ့သူတွေတက်ဖို့အဆင်မပြေတဲ့သူတွေမတက်တရတဲ့သူတွေအတွက်အွန်လေးလာနိုင်အောင်လို့အွန်လိုင်းကနေပြီးတော့ကျွန်တော်ဗီဒီယိုရက်ကော့ဒ်ပြန်ပြီးတော့တင်ပေးမယ်လို့ပြောထားတာရှိပါတယ် ဒါပေမဲ့အစကျွန်တော်ကဒီလိုစဉ်းစားလာတာဒီပညာရဏတင်နေရင်းနဲ့ပဲကျွန်တော်တို့ကရက်ကော့ဒင်းစကရင်ရက်ကော့ဒင်းဖန်တာတယ်ပေါ့နော်အဲ့ဒီရက်ကော့ဒင်းတွေကိုကျွန်တော်ပြန်ပြီးတော့ပညာရဏအတန်းပြီးတဲ့အချိန်မှာအွန်လိုင်းကနေပြီးတော့ဗီဒီယိုရက်ကော့ဒင်းနဲ့ပြန်ပြီးတော့ပြန်တင်ပေးမယ်ဆိုပြီးတော့ကျွန်တော်စဉ်းစားလာတယ်ဒါပေမဲ့တကယ်တမ်းကျတော့ပညာရဏအတန်းကရက်ကော့ဒင်းကကြတော့ဟိ
ဒါပေမဲ့လည်းကျွန်တော်ပြောထားခဲ့သလိုပဲဒီ English မှာမတတ်နိုင်တဲ့သူတွေအတွက် online ကနေလေ့လာလို့ရအောင်လို့ကျွန်တော်တို့ကဒီ beginning drawing ပညာသနအတန်းမှာသင်ခဲ့တဲ့ outline အတိုင်းပဲကိုကျွန်တော်တို့က video record အနေနဲ့ပြန်ပြီးတော့တခြားပြန်ပြီးတော့ပြန်ဖမ်းပြီးတော့ပြန်တင်ပေးမှဖြစ်ပါတယ်။ Facebook page မှာတော့ video record တင်ရတာသိပြီးတော့အဆင်မပြေဘူး။ဘာလို့လဲဆိုတော့ဒီကြည့်တဲ့သူတွေအနေနဲ့ကျွန်တော်တို့အပိုင်းတွေခွဲပြီးဒီမှာဖြစ်တဲ့ကြောင့်မလို့ဟို post တွေရောသင်တန်းကြောင်ကြောင်နဲ့ post တွေရောရောမှဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီ beginning drawing ပညာသနအတန်းက video record ဒီပညာသနonline sharing တွေကိုလေ့လာကျင်နေသလိုရှိရင်တော့ MAUC မြန်မာ AutoCAD YouTube ထဲမှာကျွန်တော်တို့ playlist အနေနဲ့ကျွန်တော်လုပ်ထားပေးပါမယ်။ဒီ playlist တွေကနေပြီးတော့ကျွန်တော်အပတ်စဉ်ပေါ့နော်ကျွန်တော်တို့ video လေးတွေကိုနှစ်ပတ်စဉ်အလိုက်ပြန်ပြီးတော့ကြည့်ပြီးတော့ပြန်လည်လေ့ကျင့်နိုင်မှာဖြစ်ပါတယ်။ကျွန်တော်တို့ video အားလုံးကိုတစ်ခါတည်းတော့အကုန်လုံးတော့တင်မှာမဟုတ်သေးဘူး။ကျွန်တော်တို့ပုံမှန်တိုင်းပဲ step ကနေစပြီးတော့သူ့ရဲ့ဒီ course မှာ online မှာပါတဲ့ခေါင်းစဉ်တွေအတိုင်းပဲကိုပဲသင်ခန်းစာတွေနဲ့တွဲပြီးတော့ကျွန်တော်တို့ video record လေးဖမ်းပြီးတော့ကျွန်တော်တို့အဲ့ဒီ AutoCAD ပညာသနား playlist အောက်မှာကျွန်တော်တင်နေမှာဖြစ်ပါတယ်။ AutoCAD beginning drawing ပညာသနားအတန်းမမီတဲ့သူတွေအနေနဲ့ပြန်ပြီးတော့လေ့လာကျင့်နေသလိုရှိရင်ကျွန်တော်တို့ရဲ့ YouTube link ကနေပြီးတော့လေ့လာလို့ရပါတယ်ခင်ဗျ။